အားလုံးမင်္ဂလာပါ No for Civil Engineer အစီအစဉ်ကနေကြိုဆိုပါရစေဒီနေ့ Day 1 Knowledge Share အဖြစ်ကျွန်တော်မျှဝေပေးခြင်းနဲ့အကြောင်းအရာကတော့ Rainfall Concrete ပါ Rainfall Concrete ဆိုတာကျွန်တော်တို့အားလုံးသိကြပြီးတဲ့အတိုင်းပဲ Concrete နဲ့စတိပေါင်းစည်းထားခြင်းပါပဲအဲ့တော့ Rainfall လို့ပြောလိုက်တယ်ဆိုရင်သူကဘာဖြစ်တာလဲဆိုတော့အားကူပေးရတယ်ဘာလို့အားကူပေးရလဲ Concrete ကိုအားကူပေးရတယ်တနည်းအားဖြင့်အားဖြည့်ပေးရတယ်ဟုတ်ပြီအဲ့တော့ concrete ကိုအားကူပေးရတယ်အားဖြည့်ပေးရတယ်ဆိုတော့ဒီ concrete ကဘာဖြစ်နေလို့လဲဆိုတော့အားနေနေလို့ဘယ်ဘက်မှာအားနေနေလဲဆိုတော့ strength ဘက်မှာအားနေတယ်အဲ့ဒါဆိုရင်ထင်တာမြင်တာရှိအောင်ဒီဘက်ကပုံလေးကိုတစ်ချက်လောက်လေ့လာကြည့်အောင်အဲ့ဒီပုံမှာဆိုရင်ကျွန်တော်တို့က member တစ်ခုပုံကိုလှုပ်တက်ရောက်လိုက်တဲ့အခါမှာအပေါ်မှာမူလအလျားထက်တူဝင်သွားတာကိုတွေ့ရတယ်အောက်မှာမူလအလျားထက်ရှည်ထွက်လာတာကိုတွေ့ရတယ်တော့အပေါ်မှာ compression ခံစားနေရပြီးတော့အောက်မှာ tension ခံစားနေရတာကိုတွေ့ရပါတယ်အဲ့တော့ concrete ဒီ compression ခံနိုင်အားကောင်းပါတယ်ဒါပေမဲ့ tension ခံနိုင်အားနည်းပါတယ်အဲ့ဒီအတွက်ကျွန်တော်တို့ကဒီ tension ဖြစ်ပေါ်နေတဲ့အပိုင်းကို concrete ကြီးပဲထန်ခိုင်းထားဖို့အဆင်မပြေတော့ဘူးအဲ့ဒီအတွက်ကျွန်တော်တို့ rainfall လုပ်ပြီးဖို့လိုတယ်အဲ့တော့ကျွန်တော်ဘာထည့်လိုက်လဲဆိုတော့စတီးထည့်လိုက်တယ်အဲ့တော့ concrete ထည့်စတီးထည့်တယ်ဆိုတာနံပါတ်1မှတ်ထားရမှာ strength ကောင်းဖို့ပါဒါဆိုရင် tension အတွက်ပဲထည့်တာလား compression ခံနိုင်ဖို့လည်းစတီးကိုသုံးပါလေစတီးက concrete ထက် tension ခံနိုင်အားအစတရာတာတယ် compression ခံနိုင်အားဆိုဆယ်စားတာပါလေဒါကိုမြင်တာအောင်ပြောရမယ်ဆိုရင်တော့6လမ်းမပတ်လေတန်တုံးတုံးနဲ့6လမ်းမပတ်လေ concrete တုံးတုံးနှစ်တုံးကိုရှင်ပြီးတော့အပေါ်ကနေပြီးတော့ compressive force တစ်ခုပေးကြည့်ပါเนาะအဲ့ခါကျရင်ဘယ်ဟာအရင်ပျက်စီးသွားမယ်လို့ထင်ပါလဲအဲ့တော့ဒါဒီဥပမာကိုကြည့်ခြင်းအဖြစ်သိတာပါလေအဲ့တော့ပြန်ပြောပါမယ်စတီးဒီကွန်ကရစ်ထက်တန်ရှင်ခံနိုင်အားအစတရာကျော်တာပါတယ်ကွန်ပရက်ရှင်ခံနိုင်အားဆယ်စားကျော်တာပါတယ်โอเคအဲ့တော့ဒီအပေါ်မှာရေးထားတာဒီ fracture တို့ shear တို့ torsion တို့ဆိုတာကတော့ကျွန်တော်တို့ဒါ technical term တွေပါเนาะကျွန်တော်တို့ဘင်းတစ်ချောင်းမှာဆိုရင်ဒီ fracture failure ဖြစ်နိုင်တယ် shear failure ဖြစ်နိုင်တယ် torsion failure ဖြစ်နိုင်ပါတယ်အဲ့တော့ဒီ fracture ဆိုတာကတော့အလွယ်ပြောရင်ဆိုရင်တော့ဘင်းတစ်ချောင်းကွေးသွားတာပေါ့ဗျာကွင်းညွတ်သွားနိုင်တယ်ကွင်းညွတ်သွားတဲ့အခါကျရင်ကျွန်တော်တို့ fracture crack တွေပေါ်လာနိုင်တယ်အဲ့အတွက်ကျွန်တော်တို့ကကွန်ကရစ်နဲ့တော့ဘလို့မှထမ်းလို့မရဘူးအဲ့အတွက်ကျွန်တော်တို့ဓာတ်တွေကိုအကူအညီတောင်းရတယ်ဆိုတော့စတီးတွေရဲ့အကူအညီလိုတယ်အဲ့တော့စတီးတွေထည့်ရတယ်နောက် shear ပုံမှန်အားဖြင့်တော့ဒီ shear ကိုကွန်ကရစ်နဲ့တင်ခုခံနိုင်ပါတယ်ဒါပေမဲ့တက်ရောက်တဲ့ shear force ကများလာတဲ့အခါကျရင်ကွန်ကရစ်ကတိတ်မထမ်းနိုင်တော့ဘူးအဲ့အခါကျရင်ကျွန်တော်တို့ကစတီးကိုစစ်ကူယူရပါတယ်နောက် torsion ပေါ့နော်စတဲ့ဖြစ်ပေါ့ဒါ strength အရာကျွန်တော်တို့ထည့်တာပါ။နောက် column တိုင်းလိုကောင်ပြူတော်မှာကျွန်တော်တို့ကဒီအပေါ်ကတက်ရောက်တဲ့ AC4 ကိုခံနိုင်ဖို့ဒီစတီးရဲ့အကူအညီကိုယူရပါတယ်။အဲ့တော့အနည်းချုပ်ပြောရမယ်ဆိုရင်တော့ concrete ထဲစတီးဘာကြောင့်ထည့်တယ်ဆိုရင်အဓိကကတော့ concrete ကိုကျွန်တော်တို့ strength ဖြည့်ပေးတဲ့တဘောပါပဲ။အဲ့ဒီမှာကျွန်တော်တို့က strength ကိုကြီးပဲပြောလို့မရပါဘူး။ကျွန်တော်တို့ concrete ထဲစတီးထည့်ရတဲ့နောက်ထပ်ရည်ရွယ်ချက်တစ်ခုရှိပါတယ်။အဲ့ဒါကတော့ဘာလဲဆိုတော့ ductility ပါ။အဲ့တော့ ductility အကြောင်းမပြောခင်မှာကျွန်တော်တို့ brittle အကြောင်းကိုအရင်သိဖို့လိုပါတယ်။အဲ့တော့ brittle ကိုကျွန်တော်အကောင်းဆုံးဥပမာပေးရမယ်ဆိုရင်ဖန်ခွက်နဲ့ဥပမာပေးလို့ရတယ်။အဲ့တော့ဖန်ခွက်တစ်ခွက်ကိုလက်ကနေပြီးတော့အောက်ကိုလွှတ်ချလိုက်တဲ့အခါကျရင်အဲ့ဖန်ခွက်ကြီးဘယ်လို failure ဖြစ်သွားတယ်ဆိုတာကိုအားလုံးမြင်ဘူးကြမှာပါ။ ground ကနေကွဲသွားလိမ့်မယ်။အဲ့တော့သူ failure ဖြစ်သွားတာဒီမျက်စိတက်မိတ်အတွင်းမှာပဲပြောင်းနေသွားတယ်။သူ failure ဖြစ်ခံနေ state တော့ကျွန်တော်တို့မမြင်လိုက်ရအောင်ဒါကြောင့်မို့ဒီဖန်ခွက်လို material တွေရော warning sign မပြတယ်ဘယ်လို material အမျိုးအစားတွေမှာပါတယ်ဆိုတော့ brittle material အမျိုးအစားတွေမှာပါပါတယ်ဒါဆို concrete တွေလည်းဘယ်လို material အမျိုးအစားလို့ပြောရရတယ်ဆိုတော့ brittle material လို့ပြောရရပါတယ်သူလည်းပဲသူ့ပုံမှာ overload ဖိချလိုက်တဲ့အခါကျရင်သူ failure ဖြစ်ရင် warning မပေးဘဲနဲ့တခါလေကွဲကြေပျက်စီးသွားတတ်လို့ပါဒါဆိုရင် ductility အဲ့ ductility ရှိနေတဲ့ material တွေကဘယ်လို material တွေဥပမာကျွန်တော်တရေခွင်းလို material တွေပြောလို့ရပါတယ်။တရေခွင်းတစ်ခုကိုကျွန်တော်ဆွဲလိုက်တဲ့အခါကျရင်စက်ခနဲ့မပြတ်ပါဘူး။ဆွဲလေရှိလေဆွဲလေရှိလေနဲ့နောက်ဆုံးပြက်လူဆက်ဆက်အနေထားကိုတွေ့မြင်ပြီးတော့မှပြတ်သွားတာကိုတွေ့ရပါတယ်။ဒါဆိုဒီတရေခွင်းဒီ to failure ဖြစ်ခံနေမှာကျွန်တော်တို့ warning sign ပေးတာကိုတွေ့ရပါတယ်။ဒါကြောင့်မို့ rainfall concrete ဆိုတာ brittle material နဲ့ ductile material ကိုပေါင်းစည်းထားခြင်းပါပဲ။ဒါကြောင့်မို့ ductility အတွက်စတီးထည့်ရတယ်ဆိုတာမမေ့ပါနဲ့။အဲ့တော့ဒီအောက်ကပုံလေးကိုကြည့်အောင်ပါဒီအဆောက်အဦရဲ့တက်တန်းကနှစ်ပေါင်း2000ကျော်လောက်ရှိပါပြီ။ဒါကယောမခေကအဆောက်ခဲ့တဲ့အဆောက်အဦပါ။အဲ့ဒီအဆောက်အဦမှာဆိုရင်ဒီမှာကွန်ကရစ်တိုင်တွေကိုတွေ့ရပါလိမ့်မယ်။အဲ့ထဲမှာကျွန်တော်တို့စတီး
longwa the tha da mho ba u plain concrete chin tet ti sao tha da ba da jaw mo di colon time go paw ma shi de member shi me bo bin lo no slab ya lo tha ba do no to khu khu shi me bo ai paw ma chano lo over lo di tin lai de a kha ja yin di colon time di tu than ya de pamana the pu than ya da phit de atwa one in sign ma pya ba ne wong ne จุจะปัจจัยตัวมาဖြစ်ပါတယ်အဲ့တော့ဒီအောက်မှာလူတွေရှိတဲ့အခါကျရင်ဝန်ရင်ဆိုင်မပြတဲ့အတွက်သတိထားမိမှာမဟုတ်ဘူးအဲ့အတွက်အပေါ်ကကြလာတဲ့အပြည့်အစည်တွေပြီးပြီးတော့လူအတက်အန်တွေရဲ့ထိခိုက်နိုင်ပါတယ်အဲ့အတွက်ကျွန်တော်တို့တွေကမခံနိုင်တော့တဲ့အခါကျရင်ဝန်ရင်ဆိုင်ပြတဏှာအဖြစ်ဓာတ်တိုက်လက်တီလေးပေါ့နော်ရအောင်လို့ဆိုပြီးတော့ကျွန်တော်တို့ကဒီဘက်ခင်မှာပါတွေထည့်လာတာတွေ့
ဒါမှမဟုတ်ဒီတိုင်မပြူသေးပါဘူးအဲ့မပြူရတဲ့အကြောင်းရင်းကဘာလဲဆိုတော့ဒီစတိကဓာတ်တိုက်လက်တီလေးရှင်နေလို့ပါအဲ့တော့ဒီမှာနေထိုင်တဲ့လူကဒီလိုအခြေအနေကြီးကိုမြင်နေဆိုရင်ဒီအိမ်မှာစက်နေမှာမဟုတ်ပါဘူးသူပြောင်းပါပါအဲ့အတွက်ကျွန်တော်တို့ warning ပေးပါတယ်အသက်အန္တရာယ်မထိခိုက်နိုင်ပါဘူးတကယ်လို့ဒီတိုင်တာပြုံမယ်ဆိုရင်တော့ဒီလိုပုံမျိုးတွေ့ရမှာမဟုတ်ပဲねတခါတည်းဝုန်းနေပျက်စီးသွားမှာဖြစ်ပါတယ်အဲ့တော့ဒီပုံနေတဲ့ဒီတိုင်မှာပဲဒီမှာဆိုရင်လုံးဝကွန်ကရစ်ကပျက်စီးပြီးမယ်စတီးရဲ့ဓာတ်တိုင်လက်တီကြောက်ကျွန်တော်တို့ချက်ချင်းမပြိုတည်တော့ဘူးတွေ့ရပါတယ်โอเคဗီဒီယိုလေးတစ်ခုလောက်စပြီးကြည့်အောင်ဒီဗီဒီယိုကတော့ concrete cylinder compression ဆန်းထားတဲ့ပုံမှာဒါပေမဲ့ကျွန်တော်တို့ concrete cylinder compression ဆန်းတယ်လို့မမြင်ပဲねစတီးလုံးဝမထည့်ထားတဲ့ column တိုင်းတို့မြင်ပေးပါဟုတ်ပါပြီအဲ့တော့ဒီပုံမှာတက်ရောက်တဲ့ flow တွေကဘင်းတွေ select တွေတို့မြင်ပေးပါတော့အပေါ်ကနေပြီးတော့လုတ်တင်ဖိချမယ် over တော့တက်ရောက်လိုက်မယ်ပေါ့เนาะဒီကော်လန်တိုင်းကြီးထမ်းနိုင်တဲ့ပမာဏထက်ပိုပြီးတက်ရောက်လိုက်တဲ့အခါမှာအလုံးမျက်စိနဲ့မြင်မယ်ထင်ပါတယ်တခါတည်းပြိုကျပျက်စီးသွားပါတယ်တခါတည်းအပ်ပြီးတော့တခါတည်းပြိုကျပျက်စီးသွားတာကိုတွေ့ပါလိမ့်မယ်ဒါကကွန်ကရစ်လို brittle material ရဲ့အားနည်းချက်ဖြစ်ပါတယ်အရန်အန္တရာယ်များပါတယ်အဲ့တော့ warning sign မပေးတဲ့အတွက်နေထိုင်တဲ့လူတွေအတွက်ကျွန်တော်တို့ပြိုလို့ပြိုလိုက်မှန်းတော့ဒီမှာမဟုတ်ပါဘူးโอเคနောက်ထပ်ဗီဒီယိုတစ်ခုကိုလေ့လာကြည့်အောင်အဲ့တော့ဒီမှာတော့ကျွန်တော်တို့ကကော်လန်တိုင်းပေါ့เนาะခုနလိုမျိုးမဟုတ်တော့ဘူးစတီးပါတယ်ပေါ့ဒါကတော့သူဒီဗီဒီယိုရဲ့ရည်ရွယ်ချက်ကတော့ဒီကော်လန်တိုင်းနဲ့စတီးထည့်တယ်မထည့်တယ်ကိုရည်ညွှန်းထားတဲ့ဗီဒီယိုမဟုတ်ဘူးဒါပေမဲ့ကျွန်တော်ကဒီမှာ for example ပြစရာမရှိတော့ဒီဗီဒီယိုတွေနဲ့ပြခြင်းဖြစ်ပါတယ်โอเคဒီမှာစတီးထည့်လိုက်တဲ့အခါကျရင်ဘာဖြစ်မလဲ။အဲ့တော့ဒီအပေါ်မှာဘင်းတွေဆက်လက်နေရှိမယ်။လုံတင်အများကြီးတက်ရောက်လိုက်တဲ့အခါမှာကွန်ကရစ်တွေကွဲကြည့်သွားတာကိုတွေ့ရတယ်။ဒါပေမဲ့ဒီအပေါ်ကဒါဒီဟာလေးကိုဘင်းတွေဆက်လက်နေလို့မြင်ဘူးလို့ကျွန်တော်ပြောထားတယ်။အဲ့လားဒီကအောက်ကိုပြုတ်ကျလာခြင်းမရှိဘူး။ထပ်တိုက်လက်ဒီလေးရတယ်။အဲ့တော့ဒီမှာနေထိုင်တဲ့လူကဒီ state ကိုမြင်နေဆိုရင်ဒီအိမ်မှာစက်နေမှာမဟုတ်ဘူး။သူတို့ရွှေ့ပြောင်းသွားကြမှာဖြစ်ပါတယ်။အဲ့ကြောင့်မို့ထပ်တိုက်လက်ဒီကလည်းအရေးကြီးတဲ့အထင်မှာပါပါတယ်။โอเคပါโอเคအဲ့တော့ခုနဗီဒီယိုလေးကိုတစ်ချက်လောက်ပြန်ကြည့်အောင်เนาะဒီဟာလေးကိုဘင်းနေဆက်လက်နေလို့မြင်ကြည့်ပါအပေါ်ကလုတ်တင် over လို့တက်ရောက်လိုက်တဲ့အခါမှာတွေ့တာဒါဒိတ်ဒီဒါဘင်းဆက်လက်လို့ပြောထားတဲ့ကောင်းလေးပါပါဖြစ်ပါတယ်ပြိုကျသွားတာကိုတွေ့ရပါတယ်အော်ဒီဗီဒီယိုလေးကိုကြည့်ကြည့်အောင်ဒီဘင်းတွေဆက်လက်တွေတို့ပြောထားတဲ့ကောင်ကအောက်ကိုမပြူစင်းလာပါဘူးเนาะဒါကိုကျွန်တော်တို့သတိထားမိမယ်ထင်ပါတယ်โอเคပါဒါဆိုရင်တော့ကျွန်တော်တို့ကော်လန်တိုင်းထဲမှာစတိထည့်ရတယ်ဆိုတော့ရည်ရွယ်ချက်နှစ်ခုကိုသိသွားပြီထင်ပါတယ်အဲ့တော့ထပ်ပြီးတော့ပြောစရာလေးရှိပါတယ်အဲ့ဒါတော့ကျွန်တော်တို့ဒီစတီးပေါ့ကျွန်တော်တို့သုံးနေတဲ့စတီးကိုဘယ်လိုစတီးအမျိုးအစားလို့ခေါ်လဲဆိုတော့ mind steel လို့ခေါ်ပါတယ်။
Mindy ဆိုတာ low carbon city ပါ carbon ပေါင်းမှုလုံးနည်းပါတယ် city ဆိုတာမူလကတူအာယုံပေါ့တန်ရိုင်းပေါ့အဲ့ထဲကိုကျွန်တော်တို့တွေကဘာတွေထည့်ကြရဲဆိုတော့ manganese တို့เนาะ silicon တို့เนาะအခုကျွန်တော်တို့တွေ့နေရတဲ့ carbon တို့ကျွန်တော်တို့စတဲ့ဖြစ်ပေါ့အဲ့ drug ပစ္စည်းတွေပေါင်းထည့်ပြီးတော့ city ဖြစ်လာအောင်လုပ်ရပါတယ်အဲ့ထဲမှာအရေးကြီးဆုံးကတော့ carbon ပါပဲအဲ့တော့အခုကျွန်တော်တို့သုံးနေတဲ့စတီက mind city နောက်တစ်မျိုးပြောရင်တော့ low carbon city very low carbon မဟုတ်ပါဘူး low carbon city ပါ very low ဆိုရင်တော့ carbon ပေါင်းမှုနှုန်းအရန်ကုန်နေတာကိုပြောတာပါเนาะအဲ့တော့ကျွန်တော်တို့အခုလက်ရှိသုံးနေတဲ့စတီမှာ carbon နေဒီဘလောက်ပါဆန်လောက်ရှိနိုင်လဲဆိုတော့ 0.05% နေ 0.25% လောက်ထိရှိနိုင်တာကိုတွေ့ရပါတယ်ဒါဆိုရင်ကျွန်တော် carbon ပေါင်းမှုနှုန်းများလို့ရင်ဘာဖြစ်မလဲ carbon ပေါင်းမှုနှုန်းများလို့ရင်ကောင်းတာပေါ့ကျွန်တော် strength နေတက်လာတော့ဘာ strength တွေတွက်လာလဲဆိုတော့တန်ကြောင်းရဲ့ yeast strength တွေတွက်လာတာเนาะဥပမာခင်ဗျားတို့ site ထဲမှာ HRB 400ဟုတ်လားဟုတ်ပြီနောက်တစ်ခါ HRB 500ဒါဆို HRB 500ဆိုရင်ဒါဘာပေါင်းမှုလို့များလို့လဲကာဗွန်ပေါင်းမှုလို့များလို့ pH strength တွေတွက်လာတာပါဥပမာ yeast strength 4000 5000 6000ဟုတ်လားဒါမျိုးတွေဆိုပါဆိုဒါဆိုရင်4000ထက်6000ဆိုတဲ့ကောင်ကကာဗွန်ပေါင်းမှုလို့များတယ်အဲ့တော့ဘာကောင်းလဲဆိုတော့ strength ကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့တတိမထားမိကြတဲ့အချက်ကဘာလဲဆိုတော့ ductility ထိုးစင်းသွားတယ်ဆိုတဲ့တဘောတွေကကာဗွန်ပေါင်းမှုလို့များလေလေ strength တွေတော့တက်လာတယ်ဒါပေမဲ့ဘာနေသွားတယ် ductility နေသွား ductility နေသွားရင်ဘယ်ဘက်ကိုဦးတည်သွားမလဲဆိုတော့ brittle ဘက်ကိုဦးတည်သွားမယ်ဒါဆိုကျွန်တော်တို့ concrete ထဲ study ထည့်ရတဲ့အနှစ်သာရတစ်ခုပျောက်ဆုံးတော့မယ် concrete ထဲ study ထည့်ရဆိုတာက concrete က brittle study က ductile အဲ့တော့ brittle နဲ့ ductile ပေါင်းပြီးတော့အပေါ်က overload တွေတက်ရောက်လာတဲ့အခါကျရင်ကျွန်တော်တို့ warning ပေးအောင်စီမံထားတာအခုကကျွန်တော်က strength ဆုတ်ကောင်းနေတဲ့စတီးတွေကိုကျွန်တော်တို့ထည့်လိုက်တဲ့အခါကျရင်အဲ့စတီးရပါဘာဖြစ်လာလဲဆိုတော့ brittle ဘက်ကိုဥတီလာတယ် concrete ရလည်း brittle စတီးရလည်း brittle အဲ့တော့ကျွန်တော်တို့ overload တဲ့ရလိုက်တဲ့အခါကျရင် warning ကောင်းကောင်းပေးမှာမဟုတ်တော့ပါဘူးဒါဆိုတခြားတစ်ဖက်ကိုပြန်ကြည့်မယ်အဲ့ဆို carbon ပေါင်းမှုနှုန်း short မယ်လीဟုတ်တယ် carbon ပေါင်းမှုနှုန်း short ရင်တော့ကျွန်တော်တို့ ductility တော့ကောင်းလာပါလိမ့်မယ်ဒါပေမဲ့ဘာကြွားရလဲဆိုတော့ strength ကကြွားရတယ်အဲ့တော့အဆင်မပြေပါမှာဘူးကျွန်တော်တို့ concrete ထဲစတီးထည့်ရတဲ့ရည်ရွယ်ချက်ကကျွန်တော်တို့ပါကောင်းမှုထည့်တာလဲဆိုတော့ strength ကောင်းမှုထည့်တာပါဒါကြောင့်မို့ကျွန်တော်တို့ကအဲ့အစွန်းတရားနှစ်ဖက်ခြားထဲမှာချိန်ညှိပြီးတော့သုံးနေရတယ်အဲ့အတွက်အသင့်တော်ဆုံးကတော့ကျွန်တော်တို့ varsity အမျိုးအစားကိုသုံးကြတယ် mind city အမျိုးအစားကိုသုံးကြပါတယ်အဲ့တော့နောက်တစ်ခါကျွန်တော်တို့ပြောချင်တာကတော့ seismic ပြင်းထန်တဲ့နေရာမျိုးမှာကျွန်တော်တို့ RC building သလုံးစောင့်တယ်ပေါ့နော် RC building သလုံးကြီးပေါ့အဲ့ RC building သလုံးမှာကျွန်တော်တို့ကဟို city ရဲ့ strength ကိုစုတ်ကောင်းအောင်ကျွန်တော်အများကြီးပေးလို့မရအောင်ဥမာစတီးရဲ့ yeast strength ကိုကျွန်တော်တို့က8000လို့เนาะအဲ့လောက်ထိကျွန်တော်ပေးမယ်ပေါ့เนาะ8000 PSI ပေါ့เนาะအဲ့လောက်ထိပေးမယ်ပေါ့အဲ့အတွက်ကျွန်တော်တို့ကဘာတော့တက်လာတာတော့မှန်တယ် strength တော့တက်လာတာတော့မှန်တယ်ဒါပေမဲ့ဝင်လာတဲ့ seismic ကဒီအဆောက်ဦးရဲ့ member တွေရဲ့ခံနိုင်အားထက်ပိုများတယ်ဆိုရင်ကျွန်တော်တို့ထည့်ထားတဲ့8000 PSI ဆိုတဲ့စတီးကကာဗွန်ပေါင်းမှုတော့အရန်များနေတဲ့အတွက် strength ကောင်းနေလားအဲ့တော့ဘာမကောင်းလဲဆိုတော့ ductility မကောင်း brittle ဖြစ်နိုင်တယ်အဲ့တော့ concrete ကလည်း brittle စတီးကလည်း brittle ဖြစ်လာရင်ဝင်လာတဲ့ seismic force ကခံနိုင်တဲ့ပမာဏထက်ပိုများတယ်ဆိုရင်အဲ့အဆောက်အဦဒီဝန်ကနေတိုင်းကနေကျွန်တော်တို့ member တွေကနေပေါ့နော်ပြိုကျသွားနိုင်ပါတယ်အဲ့တော့ကျွန်တော်တို့ဒီ brittle material မဖြစ်စေဖို့အတွက်စတီးကိုလည်းကျွန်တော်တို့ထိန်းပါပါတယ်အဲ့တော့အများစုစဉ်းစားတာကကျွန်တော် strength များများရှိတာပိုကောင်းတာပဲဆိုပေမဲ့ကျွန်တော်တို့ ductility ကိုမေးလို့မရပါဘူးဒီအတွက်ကျွန်တော်တို့နောက်ပိုင်းမှာဗီဒီယိုတွေမှာကျွန်တော်ဆက်ပြီးတော့ပြောဖို့ရှိပါတယ်နောက်တစ်ခါကျွန်တော်တို့ concrete ထဲ study ထည့်ရတဲ့ရည်ရွယ်ချက်ရှိတယ်ကျွန်တော်တို့မှာ strength ကောင်းဖို့เนาะနောက်တစ်ခါကျတော့ ductility ရဖို့ဆိုတာကျွန်တော်တို့တကယ်လက်တွေမှာ study တစ်ခုလည်းရှိတာမှမဟုတ်ဘူးဒါတခြားတော့ material ရှိတာပဲ aluminium တို့ဟုတ်လားเนาะ copper တို့ဟုတ်လားတင်ပါတို့စတဲ့ဖြစ်ဒီလို material တွေရှိတာပဲဒါပေမဲ့ကျွန်တော်တို့မှာဘာစဉ်းစားဖို့လိုလဲဆိုတော့ thermal expansion thermal expansion ဆိုတာကျွန်တော်တို့ကမတူညီတဲ့အရာဝတ္ထုနှစ်ခုပေါင်းထားတာဖြစ်တယ် concrete နဲ့ study ဆိုပါဆိုအဲ့တော့အရာဝတ္ထုတွေကပုံရင်ပွားတယ်အေးရင်ကျုပ်တယ်အဲ့တို့နှစ်ခုရဲ့ကျုံနှုံးပွားနှုံးကအရန်ကွာနေတယ်ဆိုရင်ဥမာတစ်ခုကမြန်ပြီးတစ်ခုကနေနေတယ်ဆိုရင်ဒီအရာဝတ္ထုနှစ်ခုဘုံဖြစ်ဖို့မလွယ်ပါဘူးအဲ့မှာကျွန်တော်တို့က coefficient of thermal expansion ပမာဏတူနေဖို့လိုပါတယ်အဲ့တော့ကျွန်တော် concrete ကိုကြည့်အောင်ပါ concrete ဆိုရင်တွဲလောက်ရှိတယ်ကျွန်တော်တို့ steel ဆိုရင်လည်းတွဲအဲ့ဒါဆိုသူတို့နှစ်ခုက nearly the same ဖြစ်တဲ့အတွက်အတူတူပေါင်းလို့ရတယ်ဒါဆိုကျွန်တော် concrete ထဲကိုတင်းမထဲကြည့်မယ်40
two zia jang machine. That's when Congreen and Tim Baga, the Gala Twelam is in Jala in Papi Mesro. Congrea at the Timba at the Pila name. Tadamu, coefficient of dam expansion a ya. Congreen and a life has on ya. Satibabe, Tadamu generalia, grateful Congreen look your lady swing, Yamalu, thank you Congreen look, also judging people. Alo, Jesu Demare, now video remodel, general. The charo a jong yadine, tapido, bianakebame, Jesu Demare.